စစ်ကောင်စီရဲ့ကန်းကုံအောင်ရုံမာမှုဒဏ်ကိုမြန်မာပြည်သူတွေခံစားနေရတာကဘာကြီးကတိလျက်နဲ့နှစ်နှစ်ကျော်ကြာတဲ့အထိကူညီပေးနိုင်စွမ်းရှိတယ်လို့မကူညီပဲဝစ်ကြေတန်းကြေသဘောမျိုးလောက်ပဲအာယုံဆိုင်လှုပ်ဆောင်ပေးနေတလားလို့မေးခွန်းထုတ်เสียဖြစ်နေပါပြီ။စစ်ကောင်စီဟာအမျိုးသားညီညွတ်ရေးအစိုးရနဲ့ PDF သူ့ကိုတိုက်ခိုက်နေတဲ့တိုင်းရင်းသားလက်နက်ကင်တွေကိုပြန်လည်တိုက်ခိုက်ရမှာဓာတ်ရိုက်သူထိစေခြင်းနဲ့ပြစ်မှတ်ကိုသာတိုက်ခိုက်နေတာမဟုတ်ပဲထိကျင်ရာထိရန်တန်းတိုက်ခိုက်နေရကြောင်းနှစ်နှစ်အတွဲမှာမြန်မာပြည်သူတွေရဲ့အသက်အိုးအိမ်စည်းစိမ်များစွာဆုံးရှုံးနှစ်နာခဲ့ရပါတယ်ဒါရီကိုအဖွဲ့အစည်းပေါင်းစုံကမှတ်တမ်းနဲ့တကွစည်ရင်ပြုစုထားမှုကြောင့်အာဆီယံနိုင်ငံတွေသာမကကုလသမဂ္ဂနဲ့နိုင်ငံတကာကလည်းသိရှိထားပြီးဖြစ်ပါတယ်။လက်တလောစစ်ကောင်စီရဲ့ရုံမာမှုကိုပြရရင် KNU တပ်မဟာ1နေမြေထဲမှာရှိတဲ့ကြေးရွာချင်းဆက်လမ်းတွေကိုဗဟိုးနဲ့ထိုးကော်ဖျက်ဆီးရဲ့လုပ်ရက်ဖြစ်ပါတယ်။ KNU တပ်မဟာ1နေမြေထဲကတထုံခရိုင်ကြိုက်ထုံမြို့နယ်ဘီလင်းမြို့နယ်အတွင်းမှာရှိတဲ့ကြေးရွာချင်းဆက်တဲ့လမ်းလေးလမ်းကိုတပတ်အတွင်းစစ်ကောင်စီကဗဟိုးနဲ့ထိုးခေါ်ဖျက်ဆီးခဲ့လို့သိရပါတယ်။ဒါအပြင်စစ်ကောင်စီတပ်တွေဟာမေလ19ရက်နေ့ကတထုံနဲ့ဘီလင်းခရိုင်ချင်းဆက်လမ်းမကြီးကိုလည်းမြေတူးဆက်တွေနဲ့လာရောက်ဖျက်ဆီးသွားတယ်လို့သိရပါတယ်။မေလ21ရက်နေ့ည9နာရီလောက်ကလည်းစစ်ကောင်စီတပ်တွေဟာကြိုက်ထုံမြို့နယ်တဲကရွာချင်းဆက်လမ်းတွေကိုဗဟိုးနဲ့ထိုးစွာဖျက်ဆီးသွားပါသေးတယ်။အဲ့ဒီလမ်းကိုမဖြတ်စည်းခင်ညနေ6နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့အင်အား50လောက်နဲ့ဖြတ်စည်းမဲ့လမ်းနေရာကိုရောက်လာပြီးကြေးရွာဘက်တွေကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်သွားတယ်လို့သိရပါတယ်။ဒါအပြင်မေလ19နဲ့20တို့မှာလည်းကြိုက်ထုံမြို့နယ်အာရှလမ်းမကြီးကနေဝင်းကလေးကြေးရွာဘက်အဝင်လမ်းနဲ့ကင်မိုးစခန်းကြေးရွာနဲ့စောင်းနိုင်ကြီးကြေးရွာချင်းဆက်သွယ်ထားတဲ့လမ်းတွေကိုဖြတ်စည်းခဲ့ပါသေးတယ်။မေလ13ရက်နေ့နဲ့14ရက်နေ့တွေကလည်းကရင်ပြည်နယ်ကော့ကရိတ်မြို့နယ်နဲ့ကြာရင်စိတ်ကြီးမြို့နယ်ချင်းဆက်လမ်းနဲ့ကော့ကရိတ်မြို့နယ်ထဲဝင်ရောက်နိုင်တဲ့ကြုံထိုးမြို့နယ်တောင်ကြာအင်းတရာထိပ်ကတရာလမ်းကြိုက်တုံလမ်းနဲ့ကမိုင်ကုန်းလမ်းတွေကိုစစ်ကောင်စီဘက်ကဗဟိုးနဲ့ထိုးကွဲဖျက်ဆီးခဲ့ပါသေးတယ်။အဲ့ဒီလိုလမ်းတွေကိုဖျက်ဆီးတာဟာစစ်ကောင်စီကိုတိုက်ခိုက်နေတဲ့ကာကွယ်ရေးတပ်တွေနဲ့ပူးပေါင်း KNU တပ်တွေကိုဖျက်လေးဖျက်လုပ်ပြီးပိတ်ဆို့ချင်တာဖြစ်ပေမဲ့လက်တလောအဓိကအကျိုးတက်ရောက်တာကတော့ဒေသခံပြည်သူတွေဖြစ်ပါတယ်။ဖြတ်စည်းခံရတဲ့လမ်းတွေဟာဒေသခံပြည်သူတွေရဲ့ကျန်းမာရေးစားဝတ်နေရေးအတွက်အဓိကထားပြီးအသုံးပြုနေရတဲ့လမ်းတွေဖြစ်တာကြောင့်အခုလိုဖြတ်စည်းခံရတဲ့အတွက်သွားလာရေးအခက်အခဲတွေကြုံတွေ့နေရတယ်လို့သိရပါတယ်။ဈေးရောင်းဈေးဝယ်နဲ့ကျန်းမာရေးအတွက်ဒေသခံတွေအသုံးပြုနေတဲ့လမ်းတွေကိုစစ်ကောင်စီတပ်တွေကဖျက်ဆီးတာဟာဖျက်လေးဖျက်လုပ်ပြီးသူတို့ရဲ့ခုခံစစ်ပြုလုပ်ဖို့လှုံ့ဆော်တာဖြစ်ပေမဲ့တော်လှန်ရေးအင်အားစုတွေအပေါ်ဘလို့တက်ရောက်မှုမျိုးမှမရှိဘူးလို့တထုံခရိုင် PDF တာဝန်ခံကမျိုးစီမာကိုပြောခဲ့ပါတယ်။အခုအချိန်ဟာမိုးခါမုန်တိုင်းတိုင်ခံရတဲ့ဒေသတွေမှာရှိတဲ့လမ်းတွေတံတားတွေအဆောက်အဦတွေစတဲ့အပြည့်အစည်တွေအတွက်ပြန်လည်တိဆောက်ရေးကိုတော့မစတင်ရသေးတဲ့ကာလဖြစ်ပါတယ်။တဘာဝဘေးအန္တရာယ်ကြောင့်ပျက်စီးဆုံးရှုံးသွားခဲ့ရတာတွေအတွက်တိဆောက်ရေးလုပ်ငန်းတွေကိုတော့မစတင်နိုင်သေးခင်မှာမပျက်စီးသေးတဲ့ဒေသကလမ်းတွေကိုဖျက်ဆီးနေတဲ့စစ်ကောင်စီရဲ့လှုပ်ရဟာပြည်သူအပေါ်ကန့်ကွက်အောင်ရုံမာနေရပါ။အာဆီယံအပါအဝင်နိုင်ငံတကာအနေနဲ့ဒီလိုရုံမာရိုက်ဆိုင်တဲ့စစ်ကောင်စီကိုထိရောက်တဲ့အရေးယူမှုတွေမလုပ်တာ။အရေးယူမှုလုပ်ဖို့ကြံ့ကြာနေတာဒါမှမဟုတ်အရေးယူမှုမလုပ်ချင်တာဟာမြန်မာပြည်သူတွေအတွက်ကြီးမားတဲ့အန္တရာယ်ကိုဖန်တီးပေးနေတယ်လို့ဖြစ်နေပါတယ်။